အတိုင်းတာတစ်ခုထီတော့တယောက်တယောက်ဟိုတယောက်တော့ဖတ်ရတဲ့ရှိမယ်လက်ခံရတဲ့ရှိမယ်ဒီ skin touch ဟိုရှိတာရှိမှာပဲဒါပေမဲ့ကျွန်တော်တို့အဲ့ပုံမှာကျွန်တော်လိုက်ခံစားနေလို့မရဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအလုပ်ဖြစ်နေအလုပ်ဖြစ်နေတဲ့အတွက်ဒီကားထဲမှာဟိုချစ်သူဆိုလည်းချစ်သူပုံစံပေါ့အောင်လက်များဆိုလည်းလက်များပုံစံပေါ့အောင်ကျွန်တော်တို့ကဒေယုဆောင်ဖြစ်တဲ့ပြေဒေယုဆောင်ပါမင်းစဉ်းစားတဲ့ဘုံတော့မပေါ့ဘူးလားညာကြည့်လို့အရှင်နဲ့ကတ်ကြားထဲမှာပဲကျွန်တော်တို့ကပီပီအောင်တေဦးဆောင်လာကတ်ဒီခန်းပြီးသွားပြီဆိုတော့ကျွန်တော်တို့ကလုံးဝအိတ်ဆိတ်ပြီးတော့ဘာမှမရှိဘူးဟိုကားကြီးကကျွန်တော်ရိုက်ထားတယ်ဗျတိုက်ထားတယ်ကျွန်တော်အခုဒီဟိုပါနော်ဒီရှစ်လပိုင်းထဲမှာဆိုရင်ကျွန်တော်ရိုက်ထားတယ်ကားနှစ်ကားပေါ့နော်အတင်မယ်လို့တော့ကျွန်တော်ကြားတယ်အဲတကယ်တင်ပြီဆိုတော့မှကျွန်တော်တေချာလေးချပြမယ်ပေါ့နော်အခုကကျွန်တော်ရုပ်ရှင်ကားကြီးကိုရိုက်ထားပါတယ်ဇလန်းတွဲလေးဇလန်းတွဲရုပ်ရှင်ဘက်ကကျွန်တော်နှစ်ခုလုံးခွာပြီးတော့ဟိုတေချာလေးတော့ရိုက်နေပါတယ်ငါ့ဆယ်ငါ့အတွက်အမုန်းဆုံးမိန်ပါလေအော်ချေခန်းရိုက်တာကဘယ်လိုပြောပြအောင်ရုပ်ရှင်ရိုက်တယ်ဆိုတာဒီလိုမျိုးကျွန်တော်ရိုက်ရတယ်ဆိုတာမင်းသားမင်းမီးတွေအတွက်သေုပ်ဆောင်တွေအတွက်ကဒါဘာမှအထူးတလဲပြောမယ့်ကိစ္စတွေတော့မဟုတ်ဘူးเนาะဟိုကျွန်တော်တို့ကဒီလိုရိုက်ပြီဆိုတဲ့အကူကဒီဇလန်းတစ်ခုပေးပြီဆိုလေကကျွန်တော်တို့မင်းသားမင်းသမီးတို့ဒရိုက်တာကအကုန်လုံးလက်ခံမှရိုက်လို့ရတဲ့ဟာဖြစ်တဲ့အတွက်ပေါ့เนาะအဲ့ဒီကိစ္စတွေကတော့အတိုင်းတာတစ်ခုထီတော့တယောက်တစ်ယောက်ဟိုတယောက်တော့ဖတ်ရတဲ့ရှိမယ်လက်ခံရတဲ့လည်းရှိမယ်ဒီ skin touch ဟိုရှိတာရှိမှာပဲဒါပေမဲ့ကျွန်တော်တို့အဲ့ပုံမှာကျွန်တော်လိုက်ခံစားနေလို့မရဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအလုပ်ဖြစ်နေတာအလုပ်ဖြစ်နေတဲ့အတွက်ဒီကားထဲမှာဟိုချစ်သူဆိုလည်းချစ်သူပုံစံပေါင်းအောင်လက်များဆိုလည်းလက်များပုံစံပေါင်းအောင်ကျွန်တော်တို့ကသေဟုတ်ဆောင်ဖြစ်တဲ့အတွက်သေဟုတ်ဆောင်ပါပဲအဲ့ဒါဖြစ်တဲ့အတွက်အဲ့ဒီဘော်ဒီမှာကျွန်တော်တို့ကဘာမှအလိုမျိုးစိတ်ခံစားချက်မရှိဘူးဗျဒါတကယ်ပါအာဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်တို့အလုပ်ပေါ့နော်အလုပ်ဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ပုံမှာလိုက်ပြီးတာယာလို့လည်းမရဘူးစိတ်ခံစားချက်ရှိလို့လည်းမရဘူးအဲ့လို personality ပါလာပြီဆိုရင်အလုပ်လို့ကတော့အဆင်မပြေတော့ကျွန်တော်တို့ကိုယ်တိုင်ကမင်းသားပဲဖြစ်ဖြစ်မင်းသမီးပဲဖြစ်ဖြစ်ဘယ်သေဟုတ်ဆောင်မဆိုအရှင်နဲ့ကတ်ကြားထဲမှာပဲကျွန်တော်တို့ကပီပီအောင်သေဟုတ်ဆောင်လာကတ်ဒီခန်းပြီးသွားပြီဆိုတော့ကျွန်တော်တို့ကလုံးဝအိတ်ဆိတ်ကဘာမှမရှိတော့ဘူးစဉ်းစားတဲ့ဘုံတော့မပေါ့ဘူးလားညာကြည့်လို့ဒါတော့ကျွန်တော်ဘက်ကပဲဖြစ်စေကျွန်တော်ထီမိတာပဲဖြစ်စေရှိတာပေါ့အများကြီးရှိတယ်ကျွန်တော်ဘက်ကလုံးလိုက်အဲ့တော့ခုလှုပ်လိုက်လို့နည်းနည်းမတော်တဆထိကပ်သွားတာဆိုရင်ပြန်တာပြန်တောင်းမှန်ရတာပဲပြန်တောင်းမှန်ရတယ်ဒါကတော့မတော်တဆဆိုတာရှိတာပေါ့ကျွန်တော်ဆိုလည်းကျွန်တော်ခံရတဲ့အလေတွေကြောက်လို့ချင်းထိရဟိုင်းလည်းရှိတာအဲ့ဒါပေမဲ့အဲ့ဒါတွေကတယောက်နဲ့တယောက်ကချင်းချင်းမလေးကြားနာကျင်ပါစေတော့ဆိုတဲ့စိတ်နဲ့လှုပ်ကြတာမဟုတ်ဘူးလေဟိုဒါကတော့မုရပါသွားလို့ချင်းတချို့ကျွန်တော်လည်းထိမိတာရှိတယ်အဲ့ကျွန်တော်လှုပ်လိုက်တဲ့အခါတချို့ဟာလေးကျွန်တော်ထိသွားတာလည်းရှိတယ်အဲ့တော့တယောက်နဲ့တယောက်ကဒါနားလည်ထားပြီးသားအရာလေးတွေပေါ့နော်ကျွန်တော်တို့ရဲ့တရုပ်ဆောင်တွေရဲ့ရှားတယ်ကျွန်တော်တို့နားလည်ထားပြီးတော့အရာတွေဖြစ်တဲ့အတွက်ကျွန်တော်တို့ကအရှင်နဲ့ကတ်ကြားရပါပဲခုနကလိုမျိုးဟိုကျွန်တော်တို့ကပြီးပြင်အောင်ကျွန်တော်တို့ဒီကျွန်တော်တို့ယူထားတဲ့ character ကိုပေါ်အောင်သေုပ်ဆောင်တာဖြစ်တဲ့အတွက်ဒါတွေကဟိုမရိုက်ခင်အောင်ရိုက်ပြီးွားတဲ့အချိန်မှာကျွန်တော်တို့ကအမြဲတမ်းတရားတရား respect ထားပြီးပြန်တောင်းပန်ကြတာကျွန်တော်အစတည်းကစကားသိပြောရတယ်မှာမပေါ့ဘူးကျွန်တော်ကလိုအပ်တာလည်းပဲကျွန်တော်ပြောတယ်ပြီးတော့ကျွန်တော်ပြောလိုက်တဲ့စကားကသူများတို့အကျိုးရှိရင်ပြောကျွန်တော်အကျိုးမရှိရင်ပြောတော့ဘောနော်အဲ့လိုပေါ့ဟိုကျွန်တော်ပြောလိုက်တဲ့စကားသူများတို့အကျိုးရှိနိုင်တာကျွန်တော်စဉ်းစားရတယ်အကျိုးရှိမှပဲကျွန်တော်ပြောတယ်ကျွန်တော်ပြောရတဲ့စကားတော့သူများတို့အကျိုးမရှိရင်ကျွန်တော်မပြောတော့တခါကြလို့ရှိရင်ကျွန်တော်ပြောချင်တော့မှချို့ကကျွန်တော်မပြောတော့ဘူးထိန်းလိုက်တာလည်းရှိတယ်ဘာဖြစ်လို့လဲဆိုတော့ကိုပြောရတဲ့စကားကဟိုကိုတော့တော့အရေးကြီးကောင်းကြီးမယ်တန်ဖိုးကြီးကောင်းကြီးတယ်ဒါပေမဲ့တစ်ဖက်သူရဲ့နားထောင်တဲ့ response ပေါ်မှာမူတည်ပြီးတော့ကျွန်တော်မပြောသင့်တယ်ကျွန်တော်မပြောတော့စကားအကြောင်းကျွန်တော်စကားနေရငါဒါတော့လေ့ကျင့်ရတာပေါ့စိတ်ကိုအဓိကလေ့ကျင့်ရတာပေါ့နော်ဘလိုပဲဖြစ်ဖြစ်ကျွန်တော်ကိုအားပေးတဲ့ကျွန်တော်တရုပ်ဆောင်တော်ကိုအားပေးတဲ့အသူတွေအတွက်ကိုကျွန်တော်အများကြီးဝမ်းသာပါတယ်ဒီတက်တယ်မကကျွန်တော်စူးစမ်းနေတော့မှပဲပေါ့နော်ဒီတက်မကပို့ပို့ပြီးကောင်းအောင်လဲကျွန်တော်စူးစမ်းနေတော့မှပဲကျွန်တော်တော့ကတော့ကျွန်တော်ကားကိုကျွန်တော်ပြန်ကြည့်လိုက်ပါလိုအပ်ချက်ကတော့အများနဲ့ကျွန်တော်တွေ့တယ်အများနဲ့ရှိတယ်ဒါပေမဲ့အဲ့ဒီလိုအပ်ချက်တွေကိုပရိသတ်ကဟိုသိခံပြီးတော့အားပေးကြတဲ့အတွက်ကိုလည်းကျွန်တော်တကယ်ကိုကျေးဇူးတင်ပါတယ်ဒီတက်မကကောင်းအောင်လဲကျွန်တော်စူးစမ်းနေပါတယ်ပေါ့နော်ကျွန်တော်တို့တရုပ်ဆောင်တွေကကာရက်တာတစ်ခုရပြီဆိုတာနဲ့အဲဒရိုက်တာရဲ့ညွှန်ကြားမှုမြေကိုကိုယ့်ရဲ့ကာရက်တာစီမျိုးမှုဒီဇလန်ရဲ့အသွားရဲ့ဒီကာရက်တာရဲ့စိတ်တွေကိုကျွန်တော်တို့သေဥဆောင်တာဖြစ်တဲ့အတွက်တချို့နေရာတွေမှာ over ဖြစ်သွားပြီလိုတာဖြစ်သွားပြီဖြစ်ဖြစ်ရှိခဲ့လို့ရှင်နေကျွန်တော်ပရိသတ်ကိုတောင်းပန်ပါတယ်အဲကြည့်ပေးကြတဲ့တစ်ခုချင်းလိုက်ပြီးတော့ကြည့်ပေးကြတဲ့ပရိသတ်တွေကိုလည်းကျွန်တော်တကယ်အများကြီးကျေးဇူးတင်ပါတယ်ဟုတ်ခုနလိုမျိုးကျွန်တော်မျိုးလုံး item ကတော့ဟိုဒါတော့စိတ်ကိုလေ့ကျင့်ရတာပေါ့နော်လေးချင်းရတာဖြစ်တဲ့အတွက်ဒီစိတ်ပြောင်းမှဒီမျိုးလုံးကလည်းလိုက်ပြောင်းတာဆိုတော့အဓိကတော့ဒီကာရက်တာစိတ်ကိုပဲကျွန်တော်မွေးမိပါဟုတ်